နိုင်ငံရေးအကူအပြောင်းမှာကနေဒါပေါင်းစုံကပတ်သက်နေတဲ့မသင်ဆွမ်းသူတွေရဲ့အခွင့်အရေးနဲ့အကျုံးဝင်မှုမြင့်တင်ခြင်းဆိုင်ရာဆွေးနွေးပွဲတစ်ရက်ကိုရခိုင်ပြည်နယ်စစ်တပ်မြို့မှာနိုဝင်ဘာလ16ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲကိုမြန်မာနိုင်ငံမသင်ဆွမ်းသူများရှင်းဆောင်အဖွဲ့ကနေဥဆောင်ပြုလုပ်ခဲ့တာဖြစ်ပြီးရခိုင်ပြည်နယ်အတွင်းကမသင်ဆွမ်းအဖွဲ့အစည်းတွေကတက်ရောက်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဆွေးနွေးပွဲရဲ့ကျန်းမာရေးကိုမြန်မာပြည်ရဲ့ဒီမိုကရေစီအကူအပြောင်းမှာမသင်ဆွမ်းတဲ့လူတွေရဲ့အခွင့်အရေးတွေပေါ့နော်။ဒီလိုတိုင်းပါလို့ဝန်ဆန်းနိုင်တဲ့အခြေအနေကိုဘယ်လိုရှိတယ်ဆိုရင်ဒီလိုရှင်းလင်းသုံးသပ်ဖို့ဒီကဏ္ဍဆိုမှာပေါ်ပတ်သက်နေတဲ့အတိုင်းအာတာဝန်တွေရှိတယ်ဘယ်လိုဆက်ပြီးတော့မှကျွန်တော်နာခတ်ကိုစူပေါင်းဆောင်ရွက်ကြမယ်ဆိုပြီးလည်းနေစားပေးလို့ဒီလိုတော့ဒီနေ့တာဆွေးနွေးပွဲလေးပြုလုပ်ခြင်းဖြစ်ပါတယ်အရင်ကမသင်ဆွမ်းသူတွေဟာအခက်အခဲအမျိုးမျိုးကြောင့်နိုင်ငံရေးနေပေမှာပါဝင်ပြသက်ခွင့်မရရှိခဲ့ကြပေမဲ့အခုအချိန်မှာတော့နိုင်ငံရေးအခက်အခဲတွေမှာပါဝင်လာနိုင်ရေးအတွက်စွန့်ရည်မြင့်တင်တဲ့တွေကိုပါပို့ချပေးနေတယ်လို့ပြောပါတယ်။ကျွန်တော်တို့တစ်ခေတ်တစ်ခါကတော့မသင်ဆွမ်းတဲ့လူတွေနိုင်ငံရေးနေပေမှာပါဝင်ဆောင်ရွက်ဖို့ဆိုရင်ကြောက်စရာကောင်းတဲ့ကိစ္စဖြစ်တယ်နော်။စွန့်ရည်ကြောက်ကောင်းတယ်ဆိုရင်တိတ်ပြီးတော့ပါဝင်ရေးကြောက်တယ်။ဒါပေမဲ့ကျွန်တော်တို့တကယ်ဆောင်တာဒီကဲပါတီနိုင်ငံရေးမဟုတ်ဘူး။မသင်ဆွမ်းတဲ့သူတွေနိုင်ငံရေးဖြစ်စီမှာနိုင်ငံရေးနေပေမှာမိမိတို့ဆိုင်းဆောင်ရရှိသလားကျွန်တော်တို့ပေါင်းစားခွင့်ရကြတယ်ဒါကြောင့်ဒီကြားနေပြီးတော့မှဆောင်ရတဲ့ဒါကျွန်တော်တို့ဆိုင်မြင့်တွေပြင်ဖြစ်ပါတယ်အဲ့တော့အခုကတော့ကျွန်တော်တို့ဆိုင်မြင့်တွေနဲ့ပြေးနေတဲ့ကာလပါလက်ရှိမတင်ဆွမ်းသူလွှတ်တော်ကိုယ်စားလှယ်တနင်္ဂနွေလုံးအတိုင်းအတာမှာ3ဦးထိရှိလာနေပြီဖြစ်ပေမဲ့အခြားတိုင်းနှင့်ပြည်နယ်တွေမှာလည်းမတင်ဆွမ်းသူတွေအနေနဲ့နိုင်ငံရေးပါတီတွေမှာဝင်ရောက်လုက္ကင်ခွင့်တွေရရှိဖို့လိုအပ်နေတယ်လို့မြန်မာနိုင်ငံမတင်ဆွမ်းသူများရှေ့ဆောင်အဖွဲ့ကပြောပါတယ်ခင်ဗျာ